ကျွန်တော်တို့ဒီဆက်လက်ပြီးတော့လဲနှုတ်ကပတ်တော်ဝင်ငါသွားတာအထူးပဲအရောက်တိုင်းကောင်းကြီးရမယ်လို့အထူးယုံကြည်ပါတယ်ကျွန်တော်ဒီဆက်လက်ပြီးတော့လဲနှုတ်ကပတ်တော်ကိုဆက်လက်ခံယူသွားဖို့အတွက်အရောက်တိုင်းကိုဖိတ်ခေါ်ပြီးတော့ကြိုးစိုးခြင်းနဲ့ယုံကြည်သူအမျိုးသားတယောက်နဲ့ပတ်သက်ပြီးတော့ယောက်ျားတယောက်အနေနဲ့ဖျားသခင်ရဲ့စစ်တူကြီးတယောက်ဖြစ်ဖို့ဖျားသခင်ပိတ်သိတဲ့သူတယောက
ဒီကိုမော်တော်မမြဒီဒုတိယဆက်ရှင်မှာလည်းတင့်ကိုဖျားရှင်စကားပြောဦးမယ်ပထမဆက်ရှင်မှာကျွန်တော်ကောင်းကြီးရခဲ့တယ်တန်ရှင်သောဝိညာဉ်တော်ယေကြီးဆုံးပဲကျွန်တော်ဒုတိယဆက်ရှင်မှာလည်းဝိညာဉ်တော်ဖျားသိယေကြီးတယ်ဒါဝိတ်ကိုထူးခြားစေတာဒါဝိတ်ကိုချန်ပီယံတယောက်ဖြစ်စေတာဒါဝိတ်ကိုစစ်သူရဲတယောက်ဖြစ်စေတာတန်ရှင်သောဝိညာဉ်တော်ဖြစ်တယ်ဒါဝိတ်ကတိုးကြောင်းသားပဲဖိုက်တာ
like that chima. Tugu Amayade, Mibane. Tugu Amayade. A ten enema majida, ni a korea. Tawishima, Tabela can yare. Tawe a tonten sweco munago through Laila jar. Tawe a lambia munago through Laila jar. Padule, Tawe a mikini. Pagi, Tawe a ni a kori. But yes, sit to a tide come out, throw to water, Tawima bow, Tawigo aim a peer to the Gibu target. Tawigo throw Tim Giu. Tawigo sit to Yeti up your port to throw Tim Giu. Tawiga sit to Yeti Alemopu. Sipping your train out to Yalemopu. Pia the king over did it. But Piao teaching at Tawi at what? Sit to Yeti up your port to sit to Yeti up your journey. တော်ထဲမှာတတ်တည်ပြခဲ့တယ်ချင်းသေးတွေဝင်နေအနိုင်ရတယ်သူစစ်သူရဲ့တယောက်ဖြစ်ကြောင်းလဲဂေါလိယက်အရှိမှာတိုက်ပြခဲ့တယ်ဒါပြင်တော်ထဲမှာလဲနောက်ဆုံးမိသားစုတွေဟာလုံခြုံဖို့အတွက်ခေါ်လုံဖို့အတွက်ဘယ်သူရှိပြန်အားကိုးဖို့အတွက်လာရလဲဆိုတော့ဒါဝိရှိကိုပြန်အားကိုးဖို့လာရတယ်အဲတော့ဖျားသခင်ရဲ့စစ်သူကြီးလို့ပြောတဲ့ခါမှာတချို့ကဟဲ့ငါအမှုတော်ဆောင်လိုက်ရင်ငါတန်ရှင်တော်ဝိ
tua kumbi ba tamia ni ko mau nomari ko sumpi ame. Tapi jangan dah out tema. Tanshin no winyo ye betik. Payah tak kini winyo tolong kaya dekama. Payah ku ti de tawika. Ministry de mabe atau mana mau do. Payah tangguh becata tamu do. Di luar, naingan dua becuci tamu do. Midasuri dua lecuci lah. Midasuri ye kolong ya apa lah. Midasuri ye aku ya lepas lah. Tanshin no winyo ye. Betik cie, wenyen no piye ye usang lampia cie, tempo aku, mida suri aduh, aku ya, jauh jauh kau dia piye piye, mida suri aduh, longjong cie, pinai ne, pakin dia piye lame, belum mida suri le, kau sih mida suri tahun le yang mampu, dah wen si gu akau lara. Dawei yang bidang suku yang mampu, Dawei yang amiori, alam wah Dawei siula, tengha, suami orang ni ko mau nomari ye, Lisa aja ajar, aku ajar, pelajar kini setuju ye dia opsi lah me. Hallelujah, Hallelujah. Tapi cuma tengok luria ha, tiada jinai, luria tiada benda biru, amalu amia pilih pilih me. Kami tension awi ni no nak ko like ye Dawei ka, ni ko ni ay tiada jinai pilih be aja lah. Hallelujah. Jom benda yoga,
Midasu Rema champion pitchen. Amen. Paniauka tining to a champion the pitchen. Hallelujah. A dinner no cover to Hatta Yichide. Piatakin yet, general deal. People to a general body piece in Germany. The Majans are Rema sheet at Piaia generally go, Palu Lurile. Degenerate up, Palu Piane Shentantuala Gajadale. Dijau Yago, no cover to go. Alome, a to do what? Lila yin it. The Charlie can you dwire out your dango abbey in it? Or to know it? God General, Piat King yet, sit to G. Not Yane Pata Pijano, Winga Jemare. Piai sit to GDL people, at that G will loan it all. Piai sit to GDL people, Lunga the out people or loan it all. Chance are Emado. At that you are in a Yari Yai Biore. Tame Payaye sit to yet the out people are all. Than a messiah. Moshe upia correcting at that she say. Dawig upiashin donating at that second in it you will out. Yota gupiashin aim a beating at that second in him. Abraham gupia correcting a connoisseur on him. Shamwe la gupiakin correcting a wigrea. Jeremy gupiashin correcting a nedidetti. Pedro wrote the very tongue out there you correcting a. At that nase wunjin pachale. Lunga yuedi. Di lunga di gupiashin ha. A don't beauty. Ado piaye general tio pilabu. Loni daga. Ata yue. A pine cha. Ata tibu loni dala. Damole. Luye con a swansa. Sit to yet yaw yet, Sanjay. Stamped at the cuckoo. Me nine on. Balari zari. She would loni dala. Tari loni da mopu. Dinne ma bari lule sule hayali. General Gonson Penacupian Alice, eh? General Lee Coupian sent Howard. Or the Lee Kuani Biro, I yaw die. Not Lila do about it. Along with your piacine. Nematicaro. Tia duji massa, Kanji. Chow and a satiguchi viva. Tia duji massa, Kanji chow, Kang a satir. ตะบันพารับใหญ่ก้องกินในบันนี่ลาล้วยออปราอยู่มาอภิสามโยตายอชปั่นดอตะบี้บินเอาไหนถ่ายนี่อิยอชตากี้ดองดิมิมิสภาโกมีเตียนลูรุบ่ตุ้ยเสียจังหาสะบี้ดีเนยะสะอนามาสภาโอเนเลียนนี่อิกี้ดองจောက်ดะล่ะจောက်ดาบ่ตะติไม่ชื่อตะชั่วอะยังตะติชื่อเสียจังพะยาเยเจเนอเรลเดียวเพียวบ่อะยังตะติชื่อหาเนมะซายอูที่มาจิกี้ดองจောက်เด กี่ดองสภาวบ่ตูเรตุ้ยมาจောက်เดตรอเยลุမျိုးတွေကိုဝင်သိန်းနာတဲ့မီဒီယံလူတွေတွေ့มาจောက်တယ်မီဒီယံစစ်တပ်တွေတွေ့มาจောက်တယ်กี่ดองจောက်တက်ล่ะกี่ดองจောက်တက်တယ်စားရှိล่ะစားလည်းမရှိกี่ดองဒီမိမိစภาวမီဒီယံလူတို့မတွေ့သေးခြင်းကစပစ်သီးနေရတစအနာမှာစภาวနေလျက်နေกี่ดองจောက်တော့จောက်တယ်ဒါမဲ့လူပြင်းတော့မဟုတ်จောက်တော့จောက်တယ်လူပြင်းတော့မဟုတ်จောက်တယ်ဆိုပြီးတော့အိပ်မပြောနေဘူးအလုပ်တော့လုပ်တ
ှိတယ်။အငယ်ဆက်နှစ်မှာထာဝရဘုရားကြီးကောင်းကင်တပံသည်ထင်ရှားပြီးခွန်အားကြီးသောအချင်းသူရဲ့ထာဝရဘုရားသည်တင်နဲ့အတူရှိတော်မူ၏ဟုဆိုလျင်ကောင်းကင်တပံကဂီတောင်နာကိုရောက်လာပြီးတော့ခွန်အားကြီးသောအချင်းစတူရဲ့ကြီးဖရာသခင်ရဲ့စတူရဲ့ကြီးတိုင်းနိုင်ငံအတွက်စတူရဲ့ကြီးလို့လာခေါ်တဲ့အချိန်မှာဂီတောင်ကလန့်သွားတယ်ဟာဘယ်နောက်ကြည့်ပြီးပြောတာလဲငါအရက်အမောင်းကိုကြည့်တာလားငါရဲ့လက်မောင်းဘလားဆိုင်ကိုကြည့်တာလားငါမာဆယ်စတေတာများလို့လားဟာမို့ငါတတိသိရှိလို့လားငါဖိုက်တာမဟုတ်လို့လားငါသူရဲကောင်းကြီးမဟုတ်လို့လားမဟုတ်ပါဘူးဂီတောင်ကကြောက်တတ်တဲ့သူပါတတိလည်းမရှိဘူးစလည်းမရှိဘူးလူမိုက်လည်းမဟုတ်ဘူးယင်လည်းမယင်ဆိုင်ရဲဘူးခွန်အားလည်းမရှိဘူးအတိုင်းဝိုင်းလည်းမရှိဘူးဆွေမျိုးကလည်းလူမျိုးကြီးတွေကလာတာမဟုတ်ဘူးအခန်းငယ်15မှာ
ဒီတော်ကလည်းအိုသခင်အကျွန်ုပ်ဒီဣသရေလအမျိုးကိုအဘယ်သို့ကယ်နှုတ်နိုင်ပါမည်နည်းအကျွန်ုပ်အဆွေမျိုးဒီမနာရှေအမျိုး၌တာ၍စင်းရဲပါဤမနာရှေမျိုးထဲမှာဟောကျွန်တော်တို့ကအဲ့ထဲထဲမှာစင်းရဲတဲ့လူမျိုးအမျိုးမတောင်ဘူးဘက်ဂရောင်းမကောင်းဘူးအဖေတွေအမေတွေဘိုးဘေးတွေကတကယ်နိုင်ငံရဲ့တကယ်ကိုကျွဲဝါချမ်းသာတဲ့တထေးတွေဒီလိုမျိုးမျက်နှာကြီးတိုင်ဝိုင်းကလည်းလာတာမဟုတ်ဘူ
အထင်ကြီးစရာတကွာမှမရှိဘူးကြည့်တော့မှာဒါပေမဲ့ကောင်းကင်တမန်ကလာပြောတယ်အထင်ကွာကြီးသောစစ်သူရဲ့ mighty man mighty man of valor hallelujah ဒီမှာ mighty man နေဘယ်နှယောက်ရှိလဲ mighty man နေဘယ်နှယောက်ရှိလဲ တရားကြီးတောင်လိုပဲကြောက်ပြီးပုန်းနေတဲ့နေရာမှာပါမှာ ကြီးတောင်ကဒီနေရာဒီမှာမရင်ဆိုင်ရဲပါဘူး သူအစွမ်းအစနဲ့သူဘာမှရင်ဆိုင်နိုင်တာမရှိဘူး။ကုညီပဲအမျိုးအတိုင်းဝိုင်းမရှိဘူး။ကြီးတော်မှာဘာအစွမ်းစားမှမရှိဘူး။ဣတရီလာလူမျိုးတွေကိုကယ်နှုတ်ဖို့အတွက်ဖျားရှင်ရဲ့ကောင်းကင်တပံကအချင်းခွန်အားကြီးသောစစ်သူရဲကြီးတဲ့လာခေါ်တယ်။စစ်သူရဲကြီး။နာမည်ကြားတာနဲ့တယ်။နာမည်ကြားတာနဲ့တယ်လမ်းပြသွားပြီ။ဟာငါ့ကို mighty man လို့ခေါ်တယ်။ Hallelujah. ဒီနေ့သင်တန်းနာမည်ကိုလည်းသဘောကျတယ်။ God General နာမည်ကြားတာနဲ့နေအောင်မှကျွန်တော်တို့ကမိုးဖို့တက်သွားပြီ။ကြီးတောင်လည်းနာမည်ကြားလိုက်တာနဲ့နေမိုက်တီမန်အော့ဖ်ဗာလာခေါ်အားကြီးသောစစ်သူရဲကြီး။မှန်ပြန်ကြည့်ရင်တော့သူမှမဟုတ်ဘူး။ဒါပေမဲ့မှန်အောင်မကြည့်နဲ့တော့နှုတ်ကပတ်တော်ကြည့်။ဘုရားသခင်ရဲ့မျက်မှောက်တော်ကိုပဲတိုးဝင်တန်ရှင်းသောဝိညာဉ်တော်ကြည့်။ဟာလေလုယာ။အဲ့ဒီကြီးတောင်ကက
အခန်းငယ်ဘလောက်ကိုဆက်ဖတ်မလဲဆိုလို့ရှိရင်အခန်းငယ်14ကိုဖတ်စေချင်တယ်ထာဝရဘုရားသည်သူ့ကိုကြည့်ရှု၍ယခုတင်ရသောတကိုးကိုအမိပြုလျက်သွားတော့တင်သည့်ဣသရေလအမျိုးကိုမီဒီယန်လူတို့လက်မှကယ်နှုတ်လိုက်မည်တင်ကိုငါစေခိုင်းသည်မဟုတ်လောဟုမိန်တော်မူ၏ဣသရေလအမျိုးကိုတင်သည်ကဲနှုတ်လိုက်မယ်မီဒီယံလူလာတယ်တင်းငါစီခိုင်းတယ်မင်းငါကွန်မန့်လုပ်တယ်အဲ့တော့အခုဘာလို့ရမလဲယခုတင်ရတဲ့ power anointing တကူကိုအမိပြုတ်ပြီးသွားလို့ဒါဆိုရင်ကျွန်တော်တို့ဟာ mighty man တယောက်ဖြစ်ဖို့ဘာလို့လဲဒီနေ့မှာအနာဂတ်မှာအမှုတော်အတွက်ဆက်ကတ်ထားတဲ့သူလည်းရှိရင်ရှိမယ်ဒါမှမဟုတ်လဲမိသားစုအတွက်ဒီနေ့မိသားစုရဲ့စာဝင်တွေဦးဆောင်တဲ့သူတွေလည်းရှိရင်ရှိမယ်အမျိုးမျိုးပါပဲမသိမ်းဘွားရဲ့အနာဂတ်ကဘယ်တိတ်မပါဘဲနဲ့ဘာမှလုပ်လို့မရအောင် mighty man တယောက်ဖြစ်ဖို့အတွက်ဘာလုပ်နေတာလဲ mighty man ဒီမှာကြည့်ဂိတောင်ကလေနိုင်ငံအတွက်သာ mighty man မဟုတ်ရင်မဟုတ်ဘူးဒါပေမဲ့ तू သူ့မိသားစုအတွက်သူစောင့်ဝင်နေကြိုးစားတယ်တင့်ဘုရားသခင်မိသားစုအတွက်ပဲ champion ဖြစ်စေချင်တာမဟုတ်ဘူးဘုရားရှင်တင့်ကိုသူ့ရဲ့နာမအတွက် champion တယောက်ဖြစ်စေချင်တာသူရဲ့ဘုန်းတော်အတွက်တင်းကိုချန်ပီယံဖြစ်စေချင်တာ hallelujah ငါရဲ့လူမျိုးတွေကိုမိကယ်ရမယ်ငါလူမျိုးတွေကိုမိကယ်ရမယ်ကိုရောကျွန်တော်ဘလို့ကယ်မှာလဲကျွန်တော်အမျိုးကဆင်းရဲတယ်လေကျွန်တော်တို့ကဘာမှမျက်နှာမရှိဘူးပတ်စံလည်းမရှိဘူးတတိလည်းမရှိဘူးနာမည်လည်းမရဘူးမျက်နှာသားလည်းမရတဲ့လူမျိုးတွေကျွန်တော်တို့ဘလို့လုံးမှာလဲဘုရားသခင်ပြောတယ်အခုရတဲ့တကူအမိပြောမယ်အခုရတဲ့တကူကဘယ်ရရမှာငါမင်းကိုစိတ်ခိုင်းနေမဟုတ်လားဒါကြောင့် mighty man တယောက်ဖြစ်လာဖို့အတွက်ဖခင်ရဲ့ general တယောက်ဖြစ်လာဖို့အတွက်လိုနေတာဘာလဲဆိုလို့ရှိရင် under authority အခွင့်အာဏာအောက်မှာဝန်ခံခြင်းအချို့သောသူတွေကအမှုတော်ပဲဆောင်ဆောင်တစုံတစ်ခုလုပ်တယ်အချို့ကဘာလဲဘယ်ဘိတ်သိက်အောက်ဘယ်အခွင့်အာဏာအောက်မှာမှဝန်ခံတော်သူမဟုတ်ဘဲနဲ့ကိုကိုကို mighty man ဆိုပြီးတော့ထားလုပ်နေလို့မရဘူး mighty man ဆိုတာဘုရားပြောမှသင်ပြောမှာမဟုတ် mighty man တယောက်ဖြစ်ဖို့ကအမြဲတမ်း authority အောက်မှာရှိဖို့လိုအပ်တယ်အခွင့်အာဏာဘိတ်သိက်ခြင်းရဲ့အောက်မှာဝန်ခံတတ်တော်သူဖြစ်ဖို့လိုတယ်အဲ့ဒီလူမှာပဲ authority ရှိနိုင်တယ်အခုမင်းရတဲ့တကိုးနဲ့မင်းရတဲ့အာဏာနဲ့အခွင့်အာဏာကိုအမိပြုပြင်းသွားကဲဟာဆိုဂိတောင်ဘယ်ကနေ authority ရလာလဲဂိတောင်ကိုဘယ်အရာက mighty man ဖြစ်လာစေတာလဲဂိတောင်ကိုဘယ်အရာကခွန်အားကြီးသောစစ်သူရဲဖြစ်စေတာလဲဂိတောင်ကိုခွန်အားကြီးသောစစ်သူရဲဖြစ်လာစေတာဂိတောင်က authority ဖျားပေးထားတဲ့အောက်မှာဝန်ခံလိုက်လို့ပြာပြောတယ်မင်းကအခုစိတ်ခိုင်းနေမဟုတ်လို့
Eri Auma. Yes, Papa. Yes, Lord. Jono Lome. Jono Winkane. Eri Lo Winkan Dabi Sui. Piacian Deo, Mighty Man Lolo Yavi. Mighty Man Pisilo Yavi. Mighty Man Diao Pipo, Pedoma. Deo Tematuavane. Atama, Authority Shibasi. Eri Aquin Anae Auma Winkan Dodu, Pialavasi. Tajamu Zakri Kanji Lee and Echauma. Papiole solution. Not by might, not by power, but by my spirit. Queen Anna Apilemo, Mochi Apilemo, Arabia Ballet. Me a skills Nelemo, me a strength Nelemo, Bochi Zabale, Louis A. Louis Anemo, Yadu in Anelemo. Me and Kanako Anelemovu, me and Yadu Nelemovu, me and Lu in Anelemovu, tell me Manashi and Yori singing at La Lumina. And now my palm to machine, a poem machine, Lumala Uri Lama Bione, Lila Redu Rampian Shorevia, Yalusovi, Tu Namamatin Shamasuru, Tu Pomatin Shamasuru. Key down go mighty man Pisida, authority Alma Winkan Jimmy. A quaint Anna Alma Winkan Jimmy. Eliani Sabido, key down. ကောင်းအားကြီးတော့စစ်သူရဲ့ဖြစ်လာတယ်။တန်ရခွန်အားကြီးတော့စစ်သူရဲ့ဖြစ်ဖို့။တန်ဒီနေ့ထိဖျားကြောင်းလဲမတက်။ဘယ်ဝိညာဉ်ဖခင်ဝိညာဉ်ခေါင်းဆောင်ဖျားလူတယောက်ယောက်ရဲ့အောက်မှာလဲဝန်ခံတော်သူမလို့ရင်။တန်လဲအော်တော်ရတီမရလာနိုင်ပါဘူး။ယေရှုနောက်လိုက်တယ်ဘာလို့အော်တော်ရတီရလဲ။ယေရှုအောက်မှာဝန်ခံလို့။ယေရှုကောင်းငင်တက်ကြွပြီးပင်တေကုတ်တွေမရောက်ခင်အထိဝိညာဉ်တော်ကမတော်လောင်း
ယေရှုကသူ့အောက်မှာရှိတဲ့သူတွေကိုအတော်ရတီခွဲပေးတယ်ခွင့်အားနာပေးလိုက်တယ်နတ်ဆိုးတို့ကိုနှင်ထုတ်ကြလို့မကြမ်းမှာသောသူတို့ကိုချမ်းသာပေးကြလို့တေတော်သူတို့ကိုထမြောက်စေကြလို့လူတော်သူတို့ကိုတန်ရှင်းစေကြလို့ယေရှုဘာလုပ်လိုက်လဲယေရှုရဲ့အတော်ရတီအောက်မှာဝန်ခံလိုက်တဲ့သူတွေကဒီအတော်ရတီနဲ့တွားကြတော့အတော်ရတီနဲ့တွားကြတော့ယေရှုရဲ့နာမည်အောက်မှာဝန်ခံလိုက်တဲ့သူတွေ ဒါကြောင့်ယေရှုကတည့်ရမှာတမူးရဲ့ငေသားကိုအနာငြိမ်းဖို့အတွက်ငါလာပြီးချမ်းသာပေးမယ်လို့ပြောတော့ယေရှုကဘာပြန်ပြောလဲဆိုတော့တမူးကဘာပြန်ပြောလဲကျွန်တော်ကကျွန်တော်ကကျွန်တော်ရဲ့ယောမအင်ပါရာမှာစစ်သားတွေထဲမှာတမူးတယောက်ပါအခွင့်အာဏာအောက်မှာနေတဲ့သူတယောက်ပါအခွင့်အာဏာအောက်မှာနေနေတဲ့သူတယောက်ဖြစ်တဲ့အတွက်ကျွန်တော်မှာအခွင့်အာဏာရှိတယ်ဒါကြောင့်ကျွန်တော်ကဘာဖြစ်လဲကျွန်တော်ရဲ့ငေ
ဖြစ်လာစေတာလေကျွန်တော်တို့က authority အောက်မှာနေခြင်း mighty man အောက်မှာနေခြင်းဒါကြောင့်ကြီးကိုမောင်တို့မများသင်ဟာလေး mighty man တယောက်ဖြစ်ဖို့အတွက်ခွန်အားကြီးသောစစ်သူရဲကြီး god general ကြီးတယောက်ဖြစ်ဖို့အတွက်ဖျားเจ้าမတက်ဖျားเจ้าမရှိအသင်းတော်မရှိခေါင်းဆောင်မရှိဝိညာဉ်ဖခင်မရှိဝိညာဉ်ရမှာလမ်းပြတဲ့သူမရှိဝိညာဉ်ရမှာအခွင့်အာဏာရှိတဲ့ဖျားခန့်အပ်တဲ့လူအောက်မှာဝမ်းမခံကိုယ့်ဘာကိုတယောက်တည်း mighty man ထွက်လို့လို့မရဘူးတကီဝရဲ့သား9ယောက်တမန်တော်ဝိတုအခန်းကြီး19မှာတွေ့ရတယ်ကျွန်တော်အဲ့ကျမ်းပိုက်ကလေးကိုဖတ်ကြည့်စေချင်တယ်တမန်တော်19အငယ်17မှာတမန်တော်19အငယ်17မှာတမန်တော်19ဖြစ်ပါတယ်အခန်းငယ်17ရောက်ပြီဆိုရင်အထူးဖတ်ရအောင်ဖျားသခင်ဒီပေါ်လူလက်ဖြစ်အလွန်တရာထူးဆန်းသောတကိုးများကိုပြတော်မူသည်ဖြစ်၍ပေါ်လူသုံးသောဘဝကပန်းတစ်ခုခုကိုအနာယောဂါရှိသောသူတို့စီတို့ပေးလိုက်၍သူတို့သည်အနာယောဂါနှင့်ကင်းလွတ်ကြ၏နတ်ဆိုးတို့လည်းထွက်သွားကြ၏ထိုအခါအရရတို့လှဲ့လေ၍ဒိဋ္ဌံတစ္ဆာကိုပေးတတ်သောယူရလူအချို့တို့ကပေါ်လူဟောပြောသောယေရှုကိုငါတိုင်တယ်၍သင်တို့ကိုအဋ္ဌံတစ္ဆာပေး၏ဟုဆိုလျက်နတ်ဆိုးဆွဲတော်သူတို့ဤအပေါ်၌သခင်ယေရှုဤနာမတို့မွတ်ဆန်းကြ၏သူတို့ဘာလုပ်လဲနတ်ဆိုးတွေကိုသူတို့ယေရှုနာမ၌နှင်ထုတ်တယ်ဒါပေမဲ့သူတို့ကဘယ်သူအောက်မှာရှိတယ်ဘယ် authority အောက်မှာမရှိဘူးဘယ်ဗိသိက်ခံသူအောက်မှာမဝင်ခံတော့ဘယ်အခွင့်အာဏာအောက်မှာမရှိတဲ့သူတွေကသွားပြီးတော့တကိုးပြတယ်အ
And on a kang is Salima, Taki wa, Mishido, Yebro, Minta, Konya Rudi, Toto Pujai, Nasugale, Ye Shuku, Nati, Paulu Lengadi, Ye Shuveti Ramopure, Paulu Lengadi, Tabia Minua, Paulu Augala, Tamu Yeshu de Vedila, Pudu Augale, Pay Authority, Alma Mashide, Taki Waeta Konya, Ye Shukredo Namani, Nasotabi Nentode, Drago through Mighty Malu Druten. Nasori Naimeruten Erane Akange Sangama Nasogale Yeshugo Nati Polu Golengati Tenoga Abedu Nihu Piosovine Naso Swedo to the Todro Podo Conte you in 9 feet Luya Nesadojan To Ama Wemababe Anamiane Trapija The Kiwaita Konyoga Ana Yogari Pompe Taya Yabiro Naso Ye Piantom Yamu Kanayabi Trapila Mighty Mani Mapila Show me Piana. Pajone. Pay authority, Alma Mamashido. Tajon, mighty man, the opiate. Go, name Chava. Na, enter authority. A quaint Anna, Alma, and Yame. A coo, get down, go Piashi and Babiole. Me, Manashi, and Yuma, sing as only by. Can I be like, Kunga, me, see, kind him hold. Nga me o si khai di me de bia ba le me ngai authority au ma twa ro me ngai ye si khai cha ngai ye command au ma min twa ro me ngai ye maha si khai cha au ma min twa me a lo me under authority au ko yauk lai phit de hallelujah tin ga mighty man tiao phit la nai ne hallelujah tin ga mighty man tiao phit nai ne cha mighty man tiao phit pho tiao the ma twa ya amen amen hallelujah di ma mighty man ni let taw bia ba au mighty man ni Mighty many. Hallelujah. Shakabala Bahandala Bakaya. Ikarabaha Santa Rabaya. Amen. Tajao, Piashia. Genoruye, Pochidi. E Ari. A swansari nam hopure. Nga ye bide alma toma. Not the cool alma. One can be toma pite, right? Denoha. Mighty man diao pianine. Ko aji do situ ye diao. Pielanine. Jeremy can ye tim. အငယ်၆ကနေခုနှစ်မှာယေရမိယဖျားသခင်ကိုဘာပြောလဲဆိုတော့ဖျားသခင်ယေရမိကိုပြောတယ်မင်းကဘရော့ဖက်အရာမှာခံထားတယ်မင်းကအမိဝမ်းတဲမှာတွေကတန်ရှင်းစီ၍တင်းကိုလူအမျိုးမျိုးတို့ဤဘရော့ဖက်အရာနိုင်ငါခံထားဤဒါပေမဲ့ယေရမိယဘာပြောလဲဆိုတော့မဖြစ်နိုင်ပါဘူးတဲ့ကျွန်တော်ကခုမှငယ်တော်သူဖြစ်တယ်ကျွန်တော်ကစကားမပြောတတ်ဘူးတဲ့အဲ့လိုမျိုးတဲ့အဲ့နဲ့ဖျားသခင်ကမင်းကိုမင်းငယ်တယ်လို့
Mighty man tiaw phit phu twat nga min go se lut de nga min go se lut de nga ye se lut de authority aw ma twa ai aw ma do win khan ko a ko lout chin na shao lout ni de tu a phaya thakin ye khon a ji do sit tu ye tiaw ma phit la nai aw tu a ai authority aw ma se lut chin khan ya de tu ri a mighty man ni phit la de cha mighty man mya a ji do sit tu ye mya tin ye a ri ha authority aw ma win khan lo tat la da tin ye a ri ha jin twa lo tat la da mho Eddie con Anne Pia, Lodamo, now winya, happy pilim, now anointing, happy pilim, now pretty, happy pilim, now any pretty, happy pinna, pity at what? Then let you know, Eddie Alma wink I am. No, you don't mega. I'm a pure devil. Malone, I'm near the day. To a Louie swan ye go, Pian be Sammy was say. To a ye chamber be you. Pia the king, mighty man, dear people, Lore, ye chair, Eddie ye chamber fool. When can Jim get? Hallelujah. Hallelujah. Moshe go mighty man the opposite of Bali. Lutanet you get okay. Yau jai we sit down and yau jai we luchao ting shi. Eddie lo luchao ting atashi de. Lubang tan shi shi de. Itri latanai nga longo. Get okay de. National hero de yau ha. Payani blue pilale. Payaye general de yau Moshe pilara ha. Moshe ye a saga. Nine Yagani Lemasagu Paroy and Nando Anni Lemasagu Moshi yet Mighty Man Pisid a saga at the shissy Juma Me Laune Choma Piane Twida Sari Yenami don't want to attack Linging Elishi Moshi Jaro attack a shissy on Shiwabi. So attack you again, Mighty Man Pisida Mopu Mighty Man Tiao Pisida Piane Tijuan Jagani Lara. Pay out the king, a low rogo, one can yanilara. Then ha, dine, then
atadaha, dini payane, lowa majinu, payao mati chuamu, lure ten jibo yonkan chozare, aridu a mighty man diao mapila, mighty man diao pipo twa, payane and counter pipoa, digabe, moshi a milo ne choma piace ne tweet, piatke and aludi and gojizin tang ngajari. ตรุเกวุรงาเซนไลดาบงามตัวมินตัวเมงากูซามินตัวเมเมงาพารอไปยินเยอะชิมาพยาเนี่ยมางาทาเดพยากูซาตัวเมด้วยตูเลยพยาผิดล่ะแต่ตัววอชกูกวยจินเนาะมาคันไทกูเมพารอเยอะชิมาพยาทะเคียนตูเมงาพารอเยอะชิมาพยาเนี่ยมางาทาเดพารอเมงพยาตะบ้าลูเวลั่นเลยเมพารอเมงพยาตะบ้าเกตูลั่นเลยเมมอชิติโด mighty man of god ဖြစ်လာတာ မောရှိရဲ့တတ်တာဟာဖျားနဲ့တွေ့လို့ပါဖျားသခင်ရဲ့အလိုတော်ကို yes lord yes papa ဆိုပြီးဝန်ခံပြီးသူပြန်လာလို့အဲ့ဒီလူတွေအောင်မြင်တာအဲ့ဒီလူတွေကဖျားရှင်သုံးတဲ့သူရဲကောင်းတွေဖြစ်လာတာဒီမှာသူရဲကောင်းများကျွန်တော်တို့လူနေတာဖျားသခင်ရဲ့နှုတ်ကပတ်တော်ရဲ့အလိုတော်နဲ့အခွင့်အာဏာအောက်မှာဝန်ခံခြင်းယောရှုကခါနန်ပြည်ကိုဝင်တိုက်ဖို့အတွက်ယေရီကိုမြို့သူဘယ်လိုသိမ်းရမလဲသူမှအိုင်ဒီယာမရှိ ဒါနဲ့တို့ကီလာကာလာအရက်မှာဖျားသခင်ကသူ့ကိုစကားပြောတယ်အဲဂူတူကနေထွက်လာတဲ့သူတွေကတော့တောထဲမှာတည်ပြီးတို့ကအရေပြားလီးခဲ့တယ်ဒါပေမဲ့တောထဲမှာမွေးလာတဲ့ကလေးတွေကအခုအသက်ကြီးကုန်ပြီတောထဲမှာနှစ်40ဆိုတော့လေအသက်ကြီးကုန်ပြီတို့တွေအရေပြားလီးခြင်းမင်္ဂလာမခံရသေးဘူးဒါကြောင့်ဘာလုပ်ရမလဲဆိုတော့ယေရီကိုဝင်တိုက်ဖို့အတွက်အားလုံးကိုအရေပြားလီးခြင်းပေးရမယ်စစ်တိုက်ပါနဲ့မယ်ဆိုနေမ
the legend or the Agua Payaga Nilamatu. So Payaye general Tiapua Loka Pons and a Beloma Twabi Tang to Alumayao. Payaye Nilanga Tataji. Ame. I'm Eddie Kong Aga. Loka Mashida Kong Am Yazo at Tare. Majoru Apia Kong out put the bojare. Apia Lupu Tinjime Steiny put the bojare. Then Yo Yan Chodo I know. Come on, Lady Shima, then Hiro Pimabo. Then yes, my Johnny, no. Loka Ludishima, Hiro Pimabo. I mean, Edaga Payai and Whiting go Telumia. Payai and Whiting go Tabo to a Sanjay and Tata. Arapo, you took at me. Arapo, don't dame. Pray take good taste on lying. Loga, my she, Ludi, I long time. ပို့ကြည့်လို့ကောင်းတယ်ဆိုတော့ဖိတ်တိတ်ကသူခန့်ညားစေဖိတ်တိတ်ကအထရက်ရှင်ရှိတယ်ဆွဲဆောင်မှုရှိတယ်ညတဲ့ဖိုကပ်လုံးမဲ့လို့အနွိုက်တင်ဖိတ်တိတ်ချင်းဝိညာဉ်တော်ဖိုကပ်လုပ်ဒါကြောင့်အခုဒီမှာဘာတွေ့ရလဲဆိုတော့ယောရှုကလည်းခါနန်ကြီးကိုဝင်သိမ်းဖို့အတွက်ဖျားရဲ့အတော်ရတီအောက်မှာသူဝင်ခဲ့တယ်အဲ့ဒါယောရှုဘယ်သူနဲ့တွေ့လဲဆိုတော့ယောရှုမဆာအခန်းကြီး 9 မှာ ဖျားသခင်ရဲ့ကောင်းကင်တမန်ကယောရှုကိုတွေ့ငါကောင်းကင်ဘုံရဲ့ဘိုးချေကိုအုပ်စိုးတဲ့ဘိုးမှုတယောက်ဖြစ်တယ်အခုမင်းဒီယေရီခေါတိုက်ဖို့အတွက်နိုင်ကျင်နေဆိုရင်တော့ငါအော်တော်ရတီအောက်မှာဝင်ခံရမယ်မင်းလီဒါလုံးမယ်ဆိုရင်မင်းရှုံးပြီအဲ့တော့ငါလီဒါလုံးမယ်ငါရဲ့ အတော်ရတီအောက်မှာဝန်ခံခြင်းကျွန်တော်ကိုယ့်ကိုမတော်နဲ့ဘယ်ဝိညာဉ်ရမှာမှဝန်ခံနေတဲ့တတ်တာမရှိဘူးတယောက်တည်းသွားတဲ့သူလုံးဝကျင်းသေးတယ်မိုက်တီမန်တယောက်လုံးဝမဖြစ်နိုင်ဘူးကျွန်တော်ဒီနေ့ကစပြီးတော့ဝန်ခံဖို့အတွက်စာစင်စားဒါလျှော့ဝှက်ချက်ပဲဒါအခြေခံပဲဟာလေလုယာဒီအရာကိုကျွန်တော်တို့မလုပ်နိုင်ဘူးဒီအရာကိုကျွန်တော်တို့စိတ်မပါဘူးဒီအရာအောက်မှာနေခြင်းနဲ့ဆန္ဒမရ
authority out ma win kan ma authority lo byo do le phaya ne nga tin pi yo ba be authority lo de lo le mho bu phaya ga ta kha li tu ye dai yai out ma authority win kan khai na shi ta kha li phaya thi kan a sin sin win kan khai na shi de jao authority out ma win kan chin a tin o mighty man diao phit si de hallelujah dai yo phaya shan byo de po lu nga ti de de yesu be ti da mho bu de yesu min no ma mi lai yin tha de min no po lu o mi de de po lu out ga la po lu de be de la အဲ့တော့မင်းတို့ဆရာငါတိတယ်မင်းဆရာနင်ထုတ်ရင်ငါတို့ကပြေးပြီးသားပဲမပြေးကျင်လို့မဟုတ်ပြေးတယ်နတ်ဆိုးတွေကယေရှုလာရင်လည်းပြေးတာပေါလုလာရင်လည်းပြေးတယ်ပေါလုလာရင်ဟုတ်ပေါလုအင်ဂျီလာရင်အောင်ပြေးတယ်
Paul ye lekain buat lain orang piye de. Paul ye keban lain orang nasu piye de. Takkan mah biasa amlo nasu dia piye bida. Aku wa apa ni orang Yesus nama na Yesus nama na acing je ini tau de. Nasu wa piye de. Mino aku orang Yesus orang hati de. Paul mah orang Yesus nama ni sudah orang Paul orang hati de. Kata mino ngam tu de. Nasu naik je nak kami piye naya. Bahaya piye piye lah lesu. Peni amat yang wengkan ni le. Taki wa tak kau ni jauh. Kata taki wa beti macam. Taki wa wujud orang yang berjiwa. Taki wa kerja ni nak mula di. Bahasa ini mah. Acuh wa bahasa ini awak mah wengkan atau awak terlalu wengkan bilu teni. Bahasa ini taki wa awak mah wengkan luar lo. The mighty man macam la. Mighty man dia apa je? Paulu awak tua bulu. Anointed man yang awak tua bulu. Bahasa ini awak mah tua bilu wengkan bilu. Area tolong ni biro, anointing ni mighty man lu ceri, maya bahu. Tengah pepet tata sumpah je bolu le. Hunale ana, dinale ana maya. Yang ni tengah, tawui bayi si dah tu dia. Tu apa isyalu a, jenau aro bayi si. Nau panjaro nene, oh nau ting mama no. Pasal menalu rari maya biro. Tu ye, nuga thala raya, hotel aku tak kai lagi. Tapi ini nung dawai aku tak kai lagi. Jangan lo di ni ya malay. Acho do, wenyin ye ya, nuga pada, tenjar muriha. Tapi yang lo payah masih ke umur si de, sholu lo be. Main nau payah lo menalu raya mian biro, wipan tak kai dawai mian lara soye. Tengah Jonathan ni ya malay, yang ni. Tapi sholu ni satu alu mianu. To sholu ga. Dawai bermain ya, yang tu memang itu dawai juga bermain. Ni kau cincin memang fight cincin. Yang ni tu aten orang kuriya lupa light tak kain ni. Sholu alulu. Yang ni tengah dawai mah anointing sih jatuh dia, payah je. Kami dawai nak kau long long light put berpetar esai macam tu. Area authority aku tu awak kan betul. Jatuh resmi sih. Dorai mah gua lule ya lawan kene, luchau ya lawan kene. Tapi Jonathan mah bau, Jonathan ga, ajinga, pi nak gua berdua sah sah wenzah. Bayi tadi sih lah tu dia. Tu pe, nasi wen wen puing, kau kena kena kai. Oh luta cina sih dia bau, dorai cina long tuat, jani cina long pi. Tu pe, wenyi nornai mah pi waru lah tu dia. Nasi wen sih lah dia. Tapi le mah pi tau, pi ni we adu dusa tua tai do, ni yau long song song wah. Aja anaga mardik ini no, Yonat Yonat tanya buah ma, Dawai gua mati lo mau ti de, petar le same siu, jau mighty man, baca umah pi laja le suro, luri ha, tension no wenye no piwa le tu, piyat kiri authority anointed person ye awam si jau, kuah gua betuan ni jare, kuah gua si jare, si yang le taki wa lumiu, taki wa tari lube, taki wa sura, pama, penting masih de. Ibrahim, tu awam apa sih jare? Tajam biasa song-song lah jare. Di masa ni gua mohon maaf ya, si Yasin melu cina jom cie. Tengah dah upiat kian nale sih cene. Tengah di ni mah, tension do wujud noy bayi nak gua lipa. Eri awam wujud kama alu alam biasa cene. Naman ni cakaroh, beya cina ru gua mighty man biasa ini suro. Cina ru ye nincha cene, sisi cene, si kan cene. Jangan lupa mighty man dia objek sih. Mighty man sudah kah? Di ni begitu ya mana pihon lantai mana kotwa piama hub. Yesus Kristus awak wujud no senter lah. Kau ni ane biok, mau kau ni pun biok biok di itu ada. Ngah nita mian lu yang ngai cipta ada. Jangan lupa mau kau ni biok ni. Biok kau sahaja besar gua biok dia. Kami gua mighty man terlalu je. Yesus lah mau kau ingin pun biro, itu angan nita mianoya, ngai cipta lu terloga lu sih mah, kau ingin pun bi, ati biu cina lah mah, Yesus ah, cecah mah minu cari no alu, yo malu ne, kau ingin apa biora, cah mau nak kesap pun ada mau, ngapai kurang biora, ngapai ada alu lisa bu senja, Yesus alu malu bau, wenyen wah Yesus berkhawal le so, tu tenaroh mana pihon sedih sih mau covid dia hokai no metena. Yesus, wujud nuah berkhawal itu, wujud nuah mana ye song sanjing o kanzi mizau ne, tole ko ye bang li je khawal ni de. Yesus apa tu nau belai de, wujud nuah nau belai de. Nampak ciri nau le belai.
ကျွန်တော် mighty man တယောက်ဖြစ်ဖို့လိုနေတာဟာ ဝိညာဉ်တော်ကတခါလေကျရင်ကျွန်တော်တို့ကို တောထဲမှာလိုမျိုးရပ်ပေါင်း 40 စုံစမ်းခြင်းကာလတွေကျွန်တော်တို့ခေါ်သွားတတ်တယ် နောက်မှာပဲယေရှုကကာပေရာနောင်ကိုဂါလိလဲပြည်ကိုတကိုးနဲ့ပြန်တာ အဲ့ဒီလိုမျိုး miracle explosion တွေမဖြစ်ခင်မှာ mighty man တယောက်မဖြစ်ခင်မှာ ယေရှုကဝိညာဉ်တော်နောက်ပဲလိုက်တာ ဖြစ်ရင်လည်းလိုက်တယ် မဖြစ်ခင်တော့လည်းလိုက်တယ် hallelujah hallelujah mighty man တယောက် mighty man ဖခင်ရဲ့ general တယောက် god generous ရာမတက်ရွယ်နဲ့မဆိုင်ဘူး အသက်ဘယ်လောက်ရှိပြီလဲနဲ့မဆိုင်ဘူး ဘလောက်တတ်တန်းရှိပြီလဲနဲ့မဆိုင်ဘူး။ဘုရားနဲ့သွားလာတာဘလောက်များတယ်လဲ။ဘုရားကိုဘလောက်ယဉ်သိတယ်လဲနဲ့ပဲဆိုင်တယ်။အခုယေရှုခရစ်တော်ဟာနှိမ့်ချခြင်းစုံစမ်းခြင်းနဲ့ခံခဲ့ရတယ်။အေလိရှဲကို God General တယောက်ဖြစ်လာစေတာ။အေလိယာရဲ့ဝိညာဉ်နှစ်ဆောက်ရတဲ့ Mighty Man တယောက်ဖြစ်လာစေတာ။ဘာကြီးလဲ။အားဆရာလေရိုးရိုးလေးပါအဲ့ဒါအေလိရှဲကိုအေလိယာဘိသိက်နှစ်ဆပေးလိုက်လို့ မကျွန်တော်ကျမ်းစာဖတ်တဲ့ထဲမှာအေလိယာကအေလိရှဲကိုဘိသိက်နှစ်ဆပေးတာတခါမှမပါဘူးအေလိယာကအေလိရှဲကိုတန်ရှင်းသောဝိညာဉ်တော်ဘိသိက်လက်တင်ဆူတောင်းပေးလိုက်တာလည်းမပါဘူးကျွန်တော်တို့တွေကြတော့ခဏခဏတင်တာအေလိရှဲတခါမှမတင်လိုက်တာအေလိရှဲမှာလိုချင်လုံးလို့တသက်လုံးပင်ပင်မမလိုက်ခဲ့တာကိုတော်တဲ့ကျွန်တော်ဝိညာဉ်နှစ်ဆပေးပါဆိုတော့အေလိယာမပေးဘူးမင်းကခက်ခဲတဲ့ဆူတောင်းနေတဲ့အရေးပြမပ
မြင်မင်းရမယ်အေလိရှေကိုအေလိယားကဝိညာဉ်နှစမပေးဘူးဝိညာဉ်နှစရမယ်လမ်းကြောင်းကိုပဲခေါ်သွားတယ်တချို့ကလမ်းကြောင်းမလိုက်ဘူးလက်တင်တာပဲလိုက်တယ်လက်တင်ပြီးသဘင်ကေပြတ်တာလည်းမနေတော့တခါမှဖိသိကနှစမရလား Mighty Man အေလိရှေကိုဖြစ်စေတာပါလေအေလိယားနောက်မှာလက်ထောက်လိုက်လို့ချေတချို့ကလက်ထောက်မလုပ်ဘူးလိုက်ပဲထောက်တာဟောဟောမာနေကြည့်အမအဲ့လိုမျိုးပဲသူကအဲ့တိုင်းကြီးပဲတချို့ကလိုက်ပြီးပဲလိုက်ထောက်နေတာဒုက္ခလိုက်ပေးနေတာအေလိရှေကိုဝိညာဉ်နှစရစေတာအေလိယားပေးခဲ့လို့မဟုတ်ဘူးအေလိယားကအေလိရှေပေါ်မပစ်ချဘူးတဲ့မြေကြီးပေါ်ပစ်ချတာတဲ့အေလိရှေကကောက်ပြီးပြန်ရတာတဲ့အတိတ်ပဲကဘိသိက်ချင်းဆိုတာမြေကြီးပေါ်မှာကြပြီးတာကျွန်တော်တို့ကကောက်ပြီးပြန်ရမှာလိုက်ကောက်တဲ့သူဖြစ်ရမှာတင့်ပေါ်ဝုန်းဆိုပြီးတော့ address နဲ့အတိတ်ကျဆင်းလာမှာမဟုတ်ဘူးတရားရှိတဲ့နေရာကိုလာရတယ်။ရှိတဲ့နေရာမှာသွားကောက်ရတယ်။အေလိရှေကို mighty man တယောက်ဖြစ်စေတာအစေခံခြင်းနဲ့နှိမ်ချခြင်းအေလိယားနောက်မှာသူဟာဓမ္မရာဇဝင်တတိယဆောင်အခန်းကြီး19အခန်းငယ်27မှာအေလိယားရဲ့အနောက်မှာလက်ထောက်လိုက်လုပ်တယ်တဲ့အေလိယားရဲ့နောက်လိုက်တယောက်ဖြစ်လာတယ်ဒါပဲလားဆိုမဟုတ်ဘူးဓမ္မရာဇဝင်စတုတ္ထဆောင်အခန်းကြီး3အငယ်17မြမကျမ်းစာမှာအေလိယားရဲ့လက်ထောက်လို့ပြောတယ်အေလိရှေကိုအမေအေလိရှေကိုသူတို့အဲ့နေ့ရက်မှာဘာလို့ထင်လဲဆိုတော့ဖခင်ရဲ့ general တယောက်မှန်းအားလုံးသိတယ်ဖခင်ရဲ့ god general မှန်းသိတယ် mighty man တယောက်မှန်းသိတယ်အေလိရှေကိုအမေအဲ့ဒီအေလိရှေကိုဘယ်လိုခေါ်လဲဆိုတော့အေလိယားရဲ့လက်ထောက်လို့ခေါ်တယ်ဒါဆိုအေလိရှေကို general တယောက်ဖြစ်လာစေတာအေလိယားအနောက်မှာလက်ထောက်လုပ်ခဲ့တာဒါပေမဲ့မြမကျမ်းစာမှာပဲလက်ထောက်လို့သုံးတာအင်္ဂလိပ်ကျမ်းစာမှာဘယ်လိုသုံးလဲဆိုလို့ရှိရင်He used to pour water on the hands of Elijah. He used to pour water. Elijah, let's say ဘုလိုတိုင်းမှာအမြဲတမ်းရေလောင်းပေးတဲ့သူတဲ့။အမြဲတမ်းအေလိယားကိုလက်ဆေးပေးနေကြ။အေလိယားကြည်ဟာတာတ िश ူးတောင်ကိုယ့်အကိုတုတ်ဆရာမလို့တုတ်ပေးတဲ့သူရှိတယ်။အဲ့လိုအစီခံခဲ့တာ။အဲ့ဒီလိုအစီခံတာ။အေလိရှေကိုယ်ကဘာမှမဟုတ်သေးဘာအစီမခံခြင်း။အစေခံတာဝါဒနာလည်းမပါဘူးနှိမ်ချမှုမရှိဘူးပြောမှလုပ်တယ်အေလိရှေကမပြောဘူးဘာမှသူအေလိယားရဲ့လက်ကိုအမြဲတမ်းရည်လောင်းပေးနေတယ်သူအေလိယားကတပည့်တော်တော်ရှားလို့လားမရှားပါဘူးအရင်တော့ကမိုးရွာပြီလားသွားကြည့်ခိုင်းနေတပည့်တွေရှိပါတယ်မရပါဘူးဘာဖိသိမှမရပါဘူးတစ်ခါသွားကြည့်လဲမမြင်လားနှစ်ခါသွားကြည့်လဲမမြင်ဘူးဆရာကိုဆူတောင်းချက်ကြီးများသွားစီတာအဲ့တပည့်တွေဆရာမှာအကြာကြီးဆူတောင်းလိုက်ရဘာလို့တပည့်ကသွားကြည့်ရမတွေ့လို့တပည့်ကမတွေ့တော့ဆရာကတော်တော်ဆူတောင်းလိုက်ရတယ်တပည့်တွေမမြင်တတ်တဲ့အခါမှာဆရာလည်းပူဆက်ကပ်လိုက်ရတယ်ဒါပေမဲ့အေလိရှေကြတော့လဲ
မြင်ရမယ်ဆိုမြင်တာမြန်သလားမမေးနဲ့နောက်နေ့ကျတော့အဲ့ဒီမီးမြင်မိရထားအေလီယာကောင်းကင်တပ်သွားတော့ဘာပါလာလဲမီးမြင်မိရထားနဲ့လာခေါ်တာနောက်နေ့ဒီနေ့အေလီယာကမီးမြင်မိရထားနဲ့တော့သွားတယ်နောက်နေ့ကျမီးမြင်မိရထားအေလီရှေ့ပဲလဲမှာဝိုင်းနေဟာလေလုယာသူကဝစ်လုံးမသိနေတာမဟုတ်မီးမြင်မိရထားပါပြန်သိနေလိုက်တာအေလီရှေ့ကိုလာခေါ်ရတဲ့ဟိုက နောက်နေ့ကျတော့အဲ့မီးမြင်မိရထားကောင်းကင်မှာအေလီယာအနာမှာမရှိတော့ဘာလို့ဆိုအေလီရှေ့တခါတည်းမှာလိုက်တယ်ကျွန်တော်ထင်တာပြောတာဘာလို့ဆိုနောက်နေ့ဂေဟာဇီကဘင်ဟာဒတ်လာဖမ်းတယ်လို့ပြောတော့အေလီရှေ့ကမျက်စိလည်းတစ်ချက်ဖွင့်ပေးလိုက်တော့မီးမြင်မိရထားတွေဘေးနားမှာအုံနေတာဟာလေလုယာဟာလေလုယာဟာလေလုယာအေလီယာကိုလာခေါ်တာနည်းနည်းပဲမီးမြင်မိရထားအမေအေလီရှေ့ဖမ်းဆွဲလိုက်တာအုပ်လိုက်အရင်တယောက်
ngi ma shi de mya kho la ga de e li she pat le ma mi mye mye tha de om ni de myin dat de di e li she ha e li ya lat tin mi bai de lai da mho di e li she ga di e li she ga e li ya a nau ma bai de ya si me lan chang ne ma shi da cha mighty man ti yau phit pho tin ya be niya ma tin yau ni le be lan chang ma tin shi ni le lan chang man ni sait shi ba sat pi lo lan chang ma ni no piang la ba man ni ne sait shi bu lo le a chwa ja lo man ni da a kaung yi sait ma shi ti ma khan nai tu mya ma hou da le la piao dai twei di ma pi lo lan chang ma twa de bya shan tin o di ni ma mighty man ti yau phit pho bya thakin pon twen ni hallelujah hallelujah timothy ko mighty man ti yau phit si de atang ngeng ngeng le ne timothy ya လူတွေကိုဘလို့ဆုံးမမှန်းလဲမသိလူတွေကိုသူ့တဲ့အသက်ကြီးတဲ့သူတွေကိုလည်းဘလို့တွန်းတင်ရမှန်းမသိပေါ်လူမှာမနေမှားတယ်အသက်ကြီးတဲ့သူတွေကိုတော့လေးစားပြီးသင်ပါပြောပြပါတီမောသေးမှာအရန်ခတ်တယ်ငယ်တော့ဒါပေမဲ့သူ့ကိုဘာလို့ငငယ်လေးနဲ့ mighty man ဖြစ်စေတာလဲဘာဖြစ်လို့ငငယ်လေးနဲ့ god general ဖြစ်လာစေတာလဲသင်ရော god general မဖြစ်ချင်ဘူးလားမောရှိအရွယ်ရောက်မှလားชีซองจีนหนองปี้ตั้วหลอกเยอะล่ะซอมอชิอยวยผิดมาหมอผู้จ้างสาเรมาจี้ๆชมวยล่ารุเยรมี่รุงเงเงเล่ดิติม้อเต็งเงเงเล่งเงเงเล่เนี่ยอะเต็นหนอดิอู้ซองอะเรมายีนั่นเนี่ยปอลูกะเตชะมาเรติม้อเต็งติม้อเต็งจี้ติม้อเต็งกะบลูผิดปี้ไมทีแมนผิดล่ะละจ้างสาตะไบกูจี้ได้คาตะมันหนอ19อังเง22เนมမိမိအားလှုပ်ကြွေးသောသူအေရတုနှင့်တိမောသေငါချစ်သားတည်းအေရတုနဲ့တိမောသေတိမောသေဆိုတာအေလီ sorry တိမောသေဆိုတာပေါ်လူအနောက်မှာလှုပ်ကြွေးပြုစုအစေခံဖို့အတွက်လိုက်ခဲ့တယ်သူဟာကျွန်တော်တို့က mighty man ဖြစ်ချင်ရင်ဒီနေ့မှာနှိမ်ချမယ်မာနကြီးတဲ့သူဘုရားသခင်စီးတဲ့နှိမ်ချတဲ့သူတွေကိုဘုရားရှင်ကချီးမြှောက်တယ်ကြောင့်တော်တော်များများကဘာကြောင့်မြာဖျားသခင်အံ့ဩဖွယ်ချီးမြှောက်လို့ရတဲ့အချို့အစွမ်းစားတွေမရှိလို့မဟုတ်ဘူးစုကျေးဇူးတွေမရှိလို့မဟုတ်ဘိတ်သိမ့်ခြင်းမရှိလို့မဟုတ်ဝိညာဉ်တော်မသိလို့မဟုတ်ဝိညာဉ်တော်လည်းသိတယ်စုကျေးဇူးလည်းရှိတယ်ဘိတ်သိမ့်ခြင်းလည်းရှိတယ်ပြဿနာဘာလဲဆိုတော့နှိမ်ချတဲ့လမ်းကြောင်းမှာကြာကြာမတောက်မခံနိုင်ကြအောင်အဲ့ဒီနေရာမှာ survive မဖြစ်ကြအောင်ဒါကြောင့်မို့လို့ mighty man တွေမဖြစ်လာကြဘူးတဝက်တစ်ပြက်နဲ့ပြုတ်ကျပြီးတော့ကွယ်ပြောက်သွားကြတယ်ညသိအောင်ဖျားသခင်ကဒီနေ့သုံးပါစေအဆုံးထိလိုက်ပါလို့အားလုံးပြောချင်တယ်ယောရှုအမှတ်စာအခန်းကြီး1အငယ်1မှာလဲဘလို့ရေးလဲဆိုယောရှုဘုရားသခင်ကဘလို့ပြောလဲဆိုမောရှေရဲ့လက်ထောက်နှုံဤတာယောရှုတဲ့မောရှေရဲ့ဖိတ်သိက်ကိုရတာယောရှုမဟုတ်ဘူးလူ80ရတယ်မောရှေရဲ့ anointing ကိုလူအယောက်80ကိုမောရှေကခွဲပေးလိုက်တယ်ဘုရားသခင်ကခွဲပေးလိုက်တယ်မောရှေရဲ့ဖိတ်သိက်ကိုမောရှေဖိတ်သိက်ရတယ်ဒါပေမဲ့ God generally မဖြစ်လားဘသူက God general ဖြစ်လာလေမောရှေရဲ့လက်ထောက်နှုံဣတာယောရှုဘေးအရာယောရှုကို general တယောက်ဖြစ်လာစီလေနှိမ်ချခြင်းအစေခံခြင်းလက်ထောက်လုပ်ခြင်းဒါကြောင့်နှိမ်ချခြင်းဟာအဖြေပဲညီကိုမောင်တို့မတို့အာမင် hallelujah နှိမ်ချခြင်းဟာအဖြေပဲလို့အားလုံးပြောပြခြင်း ਨੇ နံပါတ်3အချက်နံပါတ်3အချက်ဒေသနာကျမ်းအခန်းကြီး9အငယ်19ဒေသနာ9အငယ်19
Yau bisu in, jenaru, no, tu du pame. Di dana akanji kune, akange sakuma. Tu paya, no. Miao lema ni do. Tu ye deje te pinya si do tu diau di pinya api ta yu koji. Situ ye seyau te. Wise man pinya si de tu diau ga po yu koji de. So, but what po power jile? But what swan a jile? That the achadi. The mighty man the opi po twa. Palane zalura mopu. Wise pipulura. Any wise pite luare. In a jile situ yeji. Well train. Gong gong train are lu say out at po swan a jile. The thing I'm yoda di yong in it. Did him a thing at focus ga. Pelama mesia, alu biolu le, malu ulu mesulu, pelu pipi pelu pungsan pipi tenjai dia pungsan me. Tapi mele, cenoriya fokus ka, era ka cenoriya kuasa mau, cenoriya dek kuasa ka, cenoriya wisdom je de, nyampi nyampi de. Dek aku ada, payah ya situ dia apa labuah, dek situ jadi dia apa labuah, aku ada situ jadi dia apa, tu ye pelama pu. Tu ye kong amu bu, dekai kong asika tu ye wisdom. Hado wisdom siapa vale? Tawar piau cawion itu buat wisdom ye cawu capit de, pinya ye cawu capit de, pinya ha vale, piane ti juan jeme. Tawar piau ti juan jeha pinya be, piane ni ubre tanau ko lay jeha pinya be, pinya si do tu be, pinya si do tu sura piane nau kepet do nau ma lay biro cawu ma insau do tu pi de. Ada pinya apa? Ada wise man apa tu le? Ada wise man ni ya situ ye seyau tak pobi lo asih de. Pobi kunci de. Tene tene oye bawa mal lo ni dah. Ada lomyo asih de tu lo ni dah. Ada wise man ga situ ye lo lana masihu. Kau halam masihu. Gila lo be. Time bahsi le so payah ucap de. Time bahsi le so payah pior de download de. Lu tahu tahu ni matuan ni, tahu yang ni tuah tu, tahu yang ni tuah ni. Ada wise man ni mas sih am siu. Situ ye seyau teh, pinya siya pot goji de. Kita awak baca situ ye pelal de. Ko aji do situ ye balu pelal, thaurah piau caw de. Ayang tadi siu itu ramu, mempayaan ni pete ayang jodih de. Payaan ni pete biro, thaurah piau caw de tu pisiwa. Acuah ayang. Pelajar ini jauh jauh bida bintana. Airi luta, payau jauh deh dua, pu jauh jauh bida. Airi luta, payau jauh deh dua, pu aguah, pu sekaya. Tharap payau tujuan itu. Naja mulu wisdom ni mah. Payau tujuan jangan wisdom eh. Wisdom sura educated pada mupu. Wisdom sura payau tida. Educated pinya tate. Educated mari ni kebawa mnyai be, tapi terus tipping ni dia gugur ni deh, ni dia gugur ni deh. Pansing kan doa yari gugur tau bishik kau ni jari, caw di gugur deh, tipping ni gugur deh. Tapi cina rumu gak tau rap piau gugur, piau caw deh, piau cet. So educated ni wisdom kuat deh, wisdom so piau ti cuan lah. Tapi polu gak ipa tindari gugur sudah down deh, ipa awak sah kanji te angin sakun deh mah. Sudah down doa cah rumu gak ngaruh tu kini syukur ipa tu kini petom budo, Yesus ya kamera obiora. Garut tak ini Yesus Kristus ini pada kini petang muda bongji itu apa kemerau di korom ya ku tijen korom ya ku tijen alonga pinya ku lagau Hallelujah totoin do nyang ku lagau aduh di ne belu dia pinya dale payane jeni cawan ini dulu payau cete dulu payane jeni ini biro teka intimate relationship si dia dulu ya wisdom si dia dulu ya wisdom si dia dulu ya payas sudah malu ulu kanzani ya le Tapi wisdom sihat tu dia. Piham apa lo melayu? Ngapu apa piham sih lo melayu? Ngapu apa piham ni masak lo melayu? Piham ni beri ni malu lo melayu. Aja, ko aji do situ ya dia. Abdul le, piham apa yang apa piham busur hati ni dah dulu. Piham hati cuan ni dah dulu. Hallelujah, Hallelujah. Tengok apa le? Piham hati cuan ni tu. Piham yang ni dah dulu be. Aku wa. Mahu ino tebo ma insaf dia tu ni dulu. Cepo ma insaf dia tu dia. Nak kepak doa bawa di sana tu deh, payau aku deh tu deh. Yang tengah dekai aku,
တကယ်လေးစားအားကြစရာအကောင်းတဲ့စစ်သူရဲတယောက်လို့ဖို့တင်ဟာတင်မြင်ဘူးတဲ့စစ်သူရဲတွေလိုမျိုးဗလာတွေဇာတွေလို့တာမဟုတ်ဘူးဇာမဟုတ်ဘူးဇာမဟုတ်ဘူးဂီတောင်ကြီးဇာမရှိဘူးအမလို့တာပါလေဖျားနဲ့ပတ်တိုင်စိတ်ချတဲ့အတ္တကြည့်တော့တကယ်တော့မဖိုက်ရဲဘူးစားမရှိဘူးဒါပေမဲ့ဖျားနဲ့ပတ်တိုင်လူ300တဲ့နဲ့သွားတိုက်ဆိုရင်လေသူစားနဲ့မတိုက်တော့ဝိညာဉ်တော်တကိုးနဲ့တိုက်တာကြည့်တော့ရဲဓာလူပြောတာနဲ့ဟိုဘက်မှာတမုတ်တရားတဲလုံးနဲ့အများနဲ့စစ်တပ်တွေပြိုလဲကုန်ပြီအဲ့ဒီလိုလူတွေ mighty man တွေကအဲ့ဒီလိုလူတွေကို mighty man of valor အချင်းခွာကြည့်သောစစ်သူရဲလို့ခေါ်တယ် wisdom ပဲ wisdom ပဲ hallelujah hallelujah ဒါကြောင့်မလို့ခွန်အားကို focus မလုပ်နဲ့ဖျားသခင်ရဲ့ပညာနဲ့ဖျားကိုတိကျွမ်းခြင်းကို focus လုပ်မိမိခွန်အားကို focus မလုပ်နဲ့ပညာရှိပါ hallelujah hallelujah ရှောလမုန်ကိုငငယ်ရွယ်ရွယ်နဲ့ဖျားရဲ့ general တယောက်ဖြစ်စေတာပါလေ wisdom ပဲငငယ်ရွယ်ရွယ်နဲ့သူဘာစုတောင်းလဲအိမ်မက်ထဲမှာတော့မှကိုတော့ကျွန်တော် wisdom ပေးပါတယ်အဲ့ဒါရှောလမုန်ကြီးကိုတကဘာလုံးလေးစားအားကြတဲ့ဖျားရဲ့ဖျားသခင်ရဲ့စစ်သူကြီးတယောက်ဖြစ်လာစေရှင်ဘုရင်တယောက်ဖြစ်ဖို့ तू လိုနေတာ तू ចောင်းလည်းမတတ်ရသေးဘူး तू ငငယ်ရွယ်ရွယ်နဲ့ចောင်းနေပညာတွေသင်ပြီးတော့တေချာ train ရတဲ့ तू မဟုတ်ဘူးဖျားနဲ့တိကျွမ်းတဲ့ तू ဖျားအတန်ကြားတတ်တဲ့ तू power ဖျားကိုတိကျွမ်းတဲ့ तू ဖျားကိုကြောက်ရွံ့တဲ့ तू ပညာရဲ့အချုပ်ချပဲဖျားကိုတီးတဲ့ तू ဟောဒါကြောင့်ကျွန်တော်တို့ကတစ်ခါတစ်ခါမှာအပြင်ခွန်အားတွေကို focus လုပ်တတ်တယ်ဒါပေမဲ့နှုတ်ကပတ်တော်ဒေသနာ9အငယ်19ကတော့wise man တယောက်ကအပြင်ခွန်အားကြီးတဲ့စစ်သူရဲ့10ယောက်ထပ်ပို့တကိုးကြီးတယ်ဒီလူကပို့ပြီးတော့ dangerous ဖြစ်တယ်ဒီလူကပို့၆ဆရာကောင်းတယ် hallelujah hallelujah အဲ့ဒီသူကတင်မဲဖြစ်လာပါစေအဲ့ဒီစစ်သူရဲ့ဟာတင်မဲဖြစ်လာပါစေ amen amen ရှမွေလနဲ့အေလိရှမွေလကဖခင်ရဲ့အတန်ကိုကြားနိုင်တဲ့ ability ရှိတယ်အစွမ်းရှိတယ်အေလိကဖခင်အတန်မကြားတော့ထင်ရှားသောယူပါရုံမရှိဘူး။ဗျာဒိတော်နေပါတယ်။ရှမွေလကဖခင်ရဲ့အတန်ကိုကြားနိုင်တဲ့အစွမ်းရှိတယ်။မအေလိမှာအဲ့အစွမ်းမရှိဘူး။မရှမွေလမှာသူကြားတဲ့အတန်ကိုဘာဆက်လို့ရမလဲနားမလဲဘူး။မအေလိမှာရှမွေလကြားတဲ့အတန်ကိုဘာလုပ်တင်လဲဆိုတဲ့ designment wisdom ရှိတယ်။ဒါကြောင့်တစ်ခါခါကြိုက်မာနမကြီးနဲ့ဆိုတာအဲ့ဒါပဲ။ငါတို့ငါမလေးဟိုဖျောက်မရတော့ပါဘူးအေလိယမဖြစ်တော့ပါဘူးအေလိယအသက်ကြီးသွားပြီအေးအေလိယမရတော့ဘူးဟိုအေလိယတော့ဖျားတန်လည်းမကြတော့ဟုတ်တယ်ဒါပေမဲ့အေလိမှာ designment ရှိတယ်ရှမွေလကကြားတော့ကြားတယ်ဘာလို့ရမှာမသိဘူးအဲ့ဒါအေလိရှိပြေးလာတယ်ကျွန်တော်ကိုတော့ခေါ်လာတယ်ဟိုကပြောငါမခေါ်ဘူးတဲ့နောက်တခါကြားတယ်ဘယ်သွားမှာမသိဘူးအေလိရှိပြန်ရောက်လာကျွန်တော်ကြားတယ်ကိုတော့ခေါ်လာတယ်ငါမခေါ်ဘူးတဲ့အေလိယသုံးကလာတယ်ဒီခါတော့အေလိကရိမ့်မိပြီအေလိအထင်မှာဘာရှိလဲခွဲခြားပိုင်းခြားသိနိုင်တဲ့ဉာဏ်ရှိတယ်။အဲ့ဒီဒီအတန်ကတော့ဒီတန်ဘုရားသခင်နောက်တစ်ခါမင်းကိုခေါ်ရင်လည်းအကျွန်ုပ်ရှိပါတယ်ဆိုပြီးသာဝရဘုရားကိုပြန်ထုလိုက်တယ်။အဲ့ဒီချိန်ဆက်ပြီးရှမွေလဘုရားသခင်နဲ့ encounter ဖြစ်သွားတယ်။ encounter ဖြစ်သွားပြီးတော့ဘုရားရှင် prophet Samuel အနေနဲ့စာသုံးပြတယ်။ဘာလို့လဲလဲကျွန်တော်ဘုရားမှာ wisdom လိုနေတာ။ခွန်အားတွေအများကြီးရှိတယ် skills တွေအများကြီးပဲ talent အများကြီးရှိတယ်။လူငယ်တယောက်ဆိုရင်ပိုဆိုးတယ်ဒီခေတ်မှာ talent အမျိုးစုံရှိတယ်။အမေပြဿနာဘာလို့လဲကျွန်တော်တို့ဘာမှာ wisdom လိုအပ်နေတယ်။ကြောင့် wisdom နဲ့တွဲမသွားရင်သင်ခွန်အားကြီးတဲ့သူလုံးဝမဖြစ်နိုင်အောင်။ခွန်အားကြီးသောသူအစ်စ်ဆိုတာတကယ်တော့ wisdom ရှိတဲ့သူတွေပဲ။အာမင်။အာမင် hallelujah hallelujah ။နောက်ဆုံးတစ်ချက်ကိုသွားရအောင်နံပါတ်၄ချက်။အဲ့ဒါတော့တန်ရှင်းခြင်းနဲ့ကျွန်တော်တို့ရဲ့အတ္တတာကို mighty man တယောက်ဖြစ်ဖို့ပြင်ဆင်ရမယ်။တန်ရှင်းခြင်းရှန်ဆောင်ကမမွေးခင်မှာသူ့မိခင်ကိုကောင်းခင်တမန်လာတွေ့တယ်။ကောင်းခင်တမန်ကဘာပြောလဲဆိုတော့မင်းရဲ့သားနာဇရီလူဖြစ်မယ်။ mighty man ဖြစ်မယ်။ God general တယောက်ဖြစ်လာမယ်။အမေအဲ့လူအတွက်မင်းဘာလို့ရမလဲဆိုတော့မင်းဒီနေ့ဆက်ပြီးရင်မူးတဲ့အစားအစာတွေမစားအောင်။မင်းအရင်ကကြိုက်ရင်ကြိုက်မယ်။အရင်ကကြိုက်ရင်ကြိုက်မယ်ဒါပေမဲ့အခုမရဘူး။ဟုတ်ဆိုတော့အခုကမတူညီတဲ့ God general မွေးလာတော့မယ်။နာဇရီလူမွေးလာမှာဖြစ်တဲ့အတွက်စားချင်တာစားလို့မရအောင်။နေချင်တိုင်းနေလို့မရတော့ဘူး။အသင့်ထဲမှာ God general တယောက်ဖြစ်ဖို့ယူပါယုံရှိရင်လူတွေစားသလိုစားလို့မရတော့ဘူး။ဘာတွေလဲ။လူတွေစားတဲ့
ဒီအတွေးခေါ်တဲ့မှာနေ့စဉ်စားသုံးနေတဲ့လူတွေကြည်နေကြဟာတွေတင်လိုက်ကြည့်လို့မရတော့လူတွေပြောနေကြစကားလုံးနေတင်လိုက်ပြောလို့မရတော့လူတွေတောက်တဲ့ဟာတွေလိုက်တောက်လို့မရတော့ဘာကြောင့်လဲအထက်မှာဖျားရဲ့ဂျန်နရယ်တယောက်မွေးလာတော့မယ်ဘာပြင်ဆင်မှုလို့လဲတန့်ရှင်းခြင်းနဲ့ပြင်ဆင်မှုလို့အတည်းဒါကြောင့်ရှန်ဆောင်ကနာဇရီလူဖြစ်တဲ့အတွက်နာဇရီလူတွေဆောင်ရတဲ့တရားသုံးခုရှိတယ်အဲ့ဒီ
တဲ့ account ကို ठी လို့မရအောင် တရိတ်ဆန် အသေးကို ठी လို့မရအောင် နံပါတ် 3 ကတော့စပင်မရိတ်ရအောင် ရှန်စုံက ပထမ ဦးဆုံး ပြင်းချက် တစ်ခု ချိုးဖောက်ပြီ အဲ့ဒါကတော့ ချင်သိ အသေးကောင် ပါဇက်ထဲက နေ ပြားရည်တွေ ယူပြီး စားပလိုက်တယ် ပြားရည်စားတာတော့အပြစ်မရှိဘူးစားလို့ရတယ်စပြည့်ရည်ပဲမရမင်းခတ်တာချင်သိအသေးကောင်ထိခဲ့တယ်ဘယ်သူအမေတွေမိဘတွေသူမပြောဘဲထားတယ်နံပါတ်နှစ်ကတော့လူပြိုတွေလှုပ်တဲ့ထုံးစံအတိုင်းမင်္ဂလာဆောင်တဲ့အခါမှာစပြည့်ရည်တောက်ရတယ်ဂျူးတွေရဲ့မင်္ဂလာဆောင်9ရက်ကြာတယ်ဂျူးတွေရဲ့မင်္ဂလာဆောင်9ရက်ရှိတယ်အဲ့ဒီနေ့ရက်မှာလဲရှန်စုံကပွဲခံတယ်ဆိုတာတွေ့ရတယ်အဲ့မှာရှန်စုံပါပဲ
Senave, ah, Shebe. Chara, me, me, you, and a yacht at home, Thebe. Mighty man. A mighty man, Papa Navy, eh? Pia, ye, a lure on a winnip. Fanshin at the damshido. Fanshin at the damshido. Pia Malo, we had to look only. But do my payment to you to daily reload. Now, so not to daily last with it, you to be down there to chide. Adima Basapidoso, Sabin, and Yakayare. Do ye Sabin, Sabin Mare, Sabin, Kona Sushi. Era, when you know ye, Lolo Bones, Konamu Bones only. He shall set it and get digger, didn't name my party. When you know Tarapia, when you know you, the one is side. No English Lupatekam, Konamu to Yare. Jansi, that's one I know, Swantati. Yampin yaw, be the winning. Tarapia, Jow, you know the ball, be the winning. No, Tiniama, Konamu to Yar. Eddie Sabin Kona Su. Palu can be let a pay can I yabby. A chori. Win yin don it came a dwala ro. Win yin don it dwala hide a peepy a pay can I yay. Tamele. Bowman bedo tutin. Bowman be mohdora hosaria. A tig on totigre a bowman mohdo. Tamele matita tio. When you know I say no me. Say no mess or a tutin up. Is it the is it pio my bedo tutina? Mea woo. Eddie Matan Shen or Atadan is Satuareka. Now, so no, Yellow a Pauke. Sapiens were up and Pauke. Tabi Mele, Yellow are up and about her. Sapiens were out, when you know your pity go pons on it. When you know your pity is a Piansacaluyare. Tarmel, Yellow a Pauke, Vision Biautore. Through do your vision, Machido. Yacho Doduria Piane Matuala, Tan Shen at the Animatuala come, Pari Biaulare, Vision Biaulare. Shupa Yoni Biautore. Akama, now the chain, mighty man be a pin. Now the chain, God generate your pin. I know. Payaya generate your pupua. Tata tan shinyare. And that tan shinjin a pin sinyare. Hallelujah. Joe, I'm your daddy's a pussore. Yo, Charlie's what I'm your medium to. Yo, Charlie, Bashi is a music. I'm your medium music with this. Yo, Charlie with this. Tama, I'm your beard on movie yard. Any music yard, your jolly and music. Ah, dang us, several will be the card. Ah, sorry, Abraham, several will be the yard. Lee will be the lupure. Pablo, Abraham, a tedem, a music. A music yard, Abraham, yata, Isa. Isa, yata, Jacob, Jago, yata, Lee we. Abraham, several will be the yard, Lee we, tita yard. Arabia, pale. Your jolly apple, Gongji Mingala Juile, now generation 80, Yose Liti Kumbawa. They are the Kuku Piane, but that be righteous man lonely, generation to Kulon bless lonely, and I get it. Hometia, a bit better chain on lonely, but then Shin at the Dari Mavituani Jambale, now generation you, they are Pablo, a pity, and we learn it. They are fornication, Emma Jar, Matayado, Mito, Emma Jar, Doozy, I tell my jar. Now being Pima Volutena, Mobu. Nga bin bi ma nga ta ri do ma twi sia nga ta ri le jai nga kaung mu song kaung song ma me kaung ne song ma ra tor de song ma ra tor de chao nga po me a kaung song chao ni po da be da me tin ha myo si the bi lai bi
ဒါကြောင့်မလို့အမျိုးသားပို့ဆိုးတယ်အမျိုးသမီးထက်မတန်ရှင်းနေတယ်မှာသွားလို့မရဘူးဟာဆရာ private လို့ရင်ရော public လည်းမဟုတ်ဘူးလေဘယ်သူမှမတွေးစရာမျိုးစေ့ဆိုတာတွေးထဲမှာသွားမဟုတ်ဘူးတွေးထဲမှာသွားတာအတွေးထဲမှာသွားတာမမြင်အောင်လို့ရင်လူတွေမတွေးဘူးမမြင်တဲ့အတွက်တို့လည်းအဲ့တိုင်းမစင်စားဘူးမဲ့တွေးတဲ့ပါလာတဲ့အရာတော့ private လို့ပပလီလို့မရဘူးသူကပါသွားတာပဲကျွန်တော်တို့ကပို့ဆိုးတယ်ကျွန်တော်အာဗရာဟန်ဆယ်ဘုတ်ဘုတ်ပေးကြဟိုလေဝိအဖတ်ဖြစ်တယ်တင့်ပေါ်မှာတက်ရောက်တဲ့ဘိသိက်ကလေ ရှန်ဆောင်ကတာမန်လူတယောက်ဆိုရင်တော့ပုံမှန်အသက်ရှင်လို့ဘာမှဖြစ်သွားဘူး။ဒါပေမဲ့ဖခင်ရဲ့ဂျန်နရယ်တယောက်ဖြစ်ဖို့ရွေးလိုက်တဲ့အခါတော့ပုံမှန်လူတွေလို့အသက်ရှင်လို့မရတော့။သင်ဟာတကယ်လို့ကိုကိုကိုဒီတန်တန်းတက်တဲ့အခါမှာအမျိုးသားတန်တန်းပေါ့။God ဂျန်နရယ်တယောက်ငါဖြစ်ရမယ်။ကျမ်းတမန်ကျမ်းစာတွေကကျမ်းစာပြောတဲ့အသက်အရွယ်နဲ့မဆိုင်ဘူး။မောရှေအသက်85အာဗရာဟံအသက်85 ဒါမဲ့ယေရမိကတော့ငငယ်လေးရှမွေလာကတော့ငငယ်လေးအသက်အရွယ်နဲ့မဆိုင်ဘူးဘတ်တီဇန်ဆရာယောဟန်ဆိုအမိဝမ်းထဲမှာတွေကတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်တယ်ဒါဆိုရင်ငါဘာတွေပြင်ဆင်ရမလဲအသက်တာတန်ရှင်းခြင်းနဲ့ပြင်ဆင် God General မွေးလာဖို့ကတန်ရှင်းတဲ့အသက်တာနဲ့သွားမှမွေးတာတန်ရှင်းတဲ့အသက်တာနဲ့မသွားရင်မမွေးဖွားနိုင်ဘူးရောက်တင်းရဲ့အသက်တာထဲမှာတင်းဟာနောက်လူတယောက်ဖြစ်ကူးပြောင်းခြင်းတယ် ရှောလူကတန်ရှင်းသောဝိညာဉ်တော်ဆင်းသက်တဲ့အခါမှာပရောဖက်ပြုရခြားနာသောသူဖြစ်တယ်။ဘာလဲခြားနာသောသူဆိုတာ another person နောက်တစ်ယောက်ပြောင်းသွား။သင်လဲဒီနေ့မှာလူတွေကနှုံချတဲ့သူအသုံးမရတဲ့သူဟိုဒီဘာလဲနာသနေလပြောသလိုပေါ့နာဇရက်မြို့ကနေပြီးကောင်းတဲ့သူပေါ်ဘူးလို့လား။သင်မဲ့ထင်သေးတာမို့မြို့ပါထင်သေးခါ။မြန်မာနိုင်ငံကနေကဘာကိုလှောက်ခါတဲ့ God General ထဲမှာရှိဘူးလို့လားဆိုတဲ့ စလုံးနေရာတော့ကျွန်တော်တို့နေ့ရက်မှာပပြအောင်မယ်ကျွန်တော်တို့ generation နေ့ရက်ဒီမှာတော့ကဘာကြီးကိုလှုပ်ခါမဲ့ general တွေအများကြီးပေါ်လာမယ်ဟာလေလုယာကျွန်တော် God General စာအုပ်တွေများစွာဖတ်တယ် God General တွေရဲ့အကြောင်းတွေဖတ်ဖူးတယ်နားထောင်ဖူးတယ်အချို့သော God General တွေနဲ့လည်းအပြင်မှာတွေ့ဖူးတယ်အချို့တွေနဲ့လည်းမိတ္တာရဖွဲ့ဖူးတယ်နောက်ဆိုရင်မြန်မာနိုင်ငံကပေါ်ထွက်တဲ့ God General တွေနဲ့ကဘာမိတ္တာရဖွဲ့ရမယ် ဘာဖြစ်လို့လဲဆိုတော့ God January မွေးဖွားတော့မယ် God January ပေါက်ဖွားလာတော့မယ် Hallelujah အဲဒီသူတွေက ministry အတွက်လည်း general ပဲ မိသားစုအတွက်လည်း general ပဲ ဒါဝိတ်လိုပဲ မိသားစုတွေ နောက်ဆုံး ဒါဝိတ်ကိုပြန်ရှာရတယ် ဒါဝိတ်ကိုအားကိုးရတယ် ဒါဝိတ်ကပဲလုံခြုံရာဖြစ်လာတယ် ဒီနေ့မှာတာမန်လူတွေပေါ်လာမှာမဟုတ်ဘူး ဒီတန်တန်းပြီးသွားရင်တာမန်လူတွေပေါ်ထွက်လာမှာမဟုတ်တော့ဘူး ဒီတန်တန်းပြီးသွားရင် God January ပေါ်ထွက်လာတော့မယ် ဖယားသခင်ရဲ့စစ်သူကြီးတွေပေါ်ထွက်လာတော့မယ်အဲ့ဒီလူတွေကဒီနေ့ဂီတောင်လိုပဲမီဒီယံလူတွေမတွေ့ဖို့အတွက်ဟိုကြောက်ဒီကြောက်ပုန်းနေတဲ့ဘဝကနေ another person နောက်တစ်ယောက်တွေပေါ်လာတော့မယ် hallelujah နောက်တစ်ယောက်စစ်သူရဲ့ခွန်အားကြီးသောစစ်သူရဲ့တွေပေါ်လာတော့မယ်အဲ့ဒီသူကသင်မဲ့ဖြစ်လာပါစေ အဲ့ဒီသူကသင်မဲ့ဖြစ်လာပါသေး hallelujah shalama kasanta labaya igalabaya handalabaya ပျောက်ပျောက်ညံ့ညံ့လူတွေပေါ်လာမှာမဟုတ်ဘူး January ပေါ်လာမှာပျောင်းညံ့တဲ့လူတွေပေါ်လာမှာမဟုတ်ဘူး January ပေါ်လာမယ်စစ်သူကြီးတွေပေါ်လာမယ် fighter တွေပေါ်လာမယ် champion တွေပေါ်လာမယ်ယာကုတ်ကကောင်းကင်တမန်နဲ့နှပန်းလုံးတဲ့အခါကောင်းကင်တမန်ဘာပြောလဲဆိုတော့မင်းကလူနဲ့၎င်းဖျားနဲ့၎င်းမင်းကဲ့သို့ပြိုင်ပြီးနိုင်တယ်မင်းကိုဒီနေ့ကစပြီးယာကုတ်လို့မခေါ်ဘူးမင်းကို Israel ဣသရေလလို့ခေါ်မယ်အရေးပြပါလေ prevail အနိုင်ရသူ champion လို့နာမည်ပေးလိုက်တယ်ဘယ်ကလေးက champion ဖြစ်နေတာလဲဆိုတော့အမေဘိုက်ထဲကဖြစ်နေတာအေးတော်နဲ့ fight နေတာအေးတော်နဲ့ဘိုက်ထဲမှာတွေက fight တာအဲ့ကလေးက champion ဖြစ်နေတာမရဘူးသူ့ကိုကနိုင်သွားတယ်အရင်ထွက်သွားသူအနောက်ဖနောက်ကင်ပြေးလိုက်လာအရှောင်းမပေးဘူးဒါပေမဲ့အဲ့ဒီယာကုတ်ကတရက်မှာတော့ champion Israel လို့အပြောင်းခံရတယ်အနိုင်ရသူပျော့ပျော့ညံ့ညံ့နေမွေးလာမှာမဟုတ်ဘူး ဒီတန်တဲ့အဖြစ်ဘုရားသခင်ရဲ့စစ်သူကြီးတွေပေါ်လာမယ်။ Hallelujah.
Hallelujah. Hallelujah. Hallelujah. Let it wave your bow. Hallelujah. Hallelujah. Pyo ji ao. I am mighty man. Amen. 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 Go go we got I am mighty man of God. Daga daga ja yin tin go gi down lo ba tin pyo khan ma ba. Lou le, cha le, kai le. Daga ja yin tin go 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 chi pi lo tain nge sia de a myai chong ge phu ma. Nga lou le ma lou ye ba la. Nga aswan sa le ma shi ba la. Sui myo le ma shi ba la. Background le ma taw ma la. Pasan le ma taw ma la. Sin ye la bi la, a ne la bi la. Da me di tan a phi. Today, my mighty man of God, the Polame, Payat can yes sit to Gide Polame, Payat can tone to the Polame, Atomiado Duane, another person, winning on a Piuare Pogorim, Yapolame, Hallelujah, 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 Dimabanea Shide, Eddie to the letter of Yabao, Hallelujah, Shalama Casa Talabaya, Icaraba Shantalabaya. Ada Apian Mandrango focus the Malone. Piane, Jenny Jong, and Piane Tola Jingo focus Lopa. Yao Dimo Mapiash and Kongi Pivazi. ဖျားရဲ့စစ်သူကြီးများဖြစ်ကြပါစေလို့အရောက်တိုင်းအားပေးတယ်ကျွန်တော်ခဏလာဆုတောင်းပေးခြင်းနဲ့ခဏလာဆုတောင်းပေးခြင်းနဲ့အရောက်တိုင်းမိမိရှင်းနေရာနေလက်ကိုမြောက်ပင်လေးဆက်ခဲ့ရအောင်မိမိရှင်းနေရာနေလက်ကိုမြောက်ပင်လေးအတ္တဒါတိတိကိုဆက်ခဲ့ရအောင်လက်ခပါယဟိခလာမစန်တာလာပါခောရပါရှန်တာရပါယဖျားရှင်ကိုတော့ကျွန်တော်ဆုတောင်းပါတယ်တန်ရှင်တော်ဝိညာဉ်တော်စင်တပါဒီနေ့မှာဒီနေ့မှာကြီးတောင်က
ော်သူတွေသူတို့ဟာတန်ရှင်းခြင်းနဲ့ပြင်ဆင်တော်သူတွေသူတို့ဟာအပြင်ခွန်အားထက်ဖျားနဲ့အကျွမ်းဝင်ရှိတဲ့ဖျားကိုသိတော်ဉာဏ်နဲ့ပြည့်စုံတဲ့ wisdom ရှိတဲ့သူတွေဖြစ်ပါတယ်သူတို့ဟာနှိမ်ချတဲ့သူတွေအစေခံတဲ့သူတွေဖျားသခင်ရဲ့နောက်ကိုလိုက်တဲ့အခါမှာနှိမ်ချခြင်းနဲ့လိုက်တဲ့သူတွေဖြစ်စေဖို့ယေရှုနာမနဲ့ကောင်းချီးပေးပါတယ်ဒီနေ့ဒီအချက်လေးချက်အပြည့်တို့အသက်တာဟာ mighty man တွေဖြစ်လာစေပါ mighty man of god တွေဖြစ်လာစေပါတန်ရှင်သောဝိညာဉ်တော်တို့ဘောတော်လောက်ပါဝိညာဉ်တော်ကပဲကျွန်တော်တို့အတွက်အဖြေဖြစ်တယ်ဝိညာဉ်တော်ဖျားဥဆောင်ပေးပါထို့အမှုသည်ဘိုးချေအပြည့်မဟုတ်သင်လူအင်အားကိုမကြီးနဲ့အာနာတကိုးအပြည့်လည်းမဟုတ်ဘူးသင်မှာရှိတဲ့ position အရေးအချင်းတွေကိုသင်မကြီးနဲ့အကုန်အားနေတယ်လူအင်အားအားနေတယ်အာနာအင်အားအားနေတယ်ဒါပဲဖျားရှင်ကပြောတယ်ငါဝိညာဉ်အားဖြင့်ဖြစ်လိမ့်မယ်ငါဝိညာဉ်ငါဖိတ်သိမ့်တန်ရှင်သောဝိညာဉ်တော်တကူအားဖြင့်ဖြစ်လိမ့်မယ်သင်တက်ဆွမ်းနိုင်တယ်သင်ဖြစ်နိုင်တယ်သင်လုံနိုင်တယ်လို့အယောက်တိုင်းကိုပြောချင်တယ်ယေရှုနာမ၌ကောင်းချီးပေးလျက်ဝိညာဉ်တော်တကူနဲ့ပြည့်စုံပြီးဖျားရဲ့ general တွေဖြစ်လာပါမိကြောင်းကောင်းချီးပေးတဲ့အခါမှာသခင်ယေရှုခရစ်တော်ဖျားနာမတော်၌ဆုတောင်းဆက်ကပ်လျက်အံ့နံပါ၏အာမင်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 ဟာလေလုယာလက်ကုပ် TV ဖျားကိုချီးမွမ်းရအောင်အားလုံးပေါ်မှာဖျားရှင်ရဲ့ကောင်းကြီးမင်္ဂလာအထူးပဲဆင့်သက်ပါစေ